Hello, alo mai mingla ba. Pho ma chen channel li ga ni chu su ba de. So lo chano di ni ma so lo shin no chano lo da sa ba tin a chin ni li ko ne ne pyo chi ya aw bya no. Chano ma ni nya ga ti de tai mi bya no. Sa ba tin ga aim kwe ma thiru Manchester United tin ko 3 go ko mi shin ne shoun ne. A ri shoun ga de pwe sin ma thiru performance kaung kaung ne ma pya ta nai ga bu. Ka sa ma ri si ga ba energy ma ne ma twei ga ya bu. Pwe pi de kha ma le thiru sa ba tin ye pritet di ga to to li ko saip pyet ni ja de bya.ဒီမှာပေါ်ပေါ်လုံးဝေဖန်သုံးသက်သူတွေဆိုလို့ရှိရင်လည်းအမျိုးမျိုးပဲပြောထားကြတယ်စပါးအသင်းမှာလိုအပ်ချက်တွေကအများကြီးပဲလက်ရှိမှာပေါ့နော်သူတို့အသင်းကနီးပြအပြောင်းလဲတွေကြောင့်အချိန်တခုပေးရမှာမှန်ပေမဲ့လက်ရှိပေးရတဲ့အချိန်ကတကယ်ရောပေးရတာနဲ့ထိုက်တန်ရလားတိုးတက်မှုတွေဘာတွေရှိလဲဘာတွေပြောင်းလဲလာလဲစားတဲ့စားတဲ့အရာတွေအကုန်လုံးကိုသူတို့ပြောထားကြတယ်ကျွန်တော်ဆိုလို့ရှိရင်လည်းမနေ့ကမန်ချက်စတာယူနိုက်တက်နဲ့စပါးအသင်းရဲ့ပွဲကြည့်တယ်ပေါ့နော်ကိုကတော့ယူနိုက်တက်အသင်းပြိတဲ့ဆိုတော့ယူနိုက်တက်အသင်းရဲ့ဦးစားပြီးကြည့်တာပေါ့ဒါပေမဲ့ခက်တာကဗျစပါးအသင်းရဲ့ဘက်ကအိမ်ဝင်လေးဖြစ်တယ်ကစားမကောင်းနေလည်းရှိတယ်အမေသူတို့မှာအတီတီကြပုံစံနဲ့ဒီနေ့ပွဲစဉ်မှာဘလူကစားလဲသူတို့မသိဘူးဟုတ်တယ်ယူနိုက်တက်တင်ရဲ့နောက်တန်းကကျွန်တော်ပိတ်ကစားတာကြောင့်စပါးတင်ရဲ့ဘက်မှာ5ဘောက်ကန်တင်တာက5ဘောက်တက်တာတစ်ချိန်မှမရှိခဲ့ဘူးအမေသူတို့မှာအခွင့်အရေးတွေရတယ်အဲ့ဒီရတဲ့အခွင့်အရေးတွေကိုလည်းအကောင်းဆုံးသုံးမချနိုင်ခဲ့ဘူးအဆိုးဆုံးကဘာလဲဆိုတော့ကျွန်တော်တို့ဒီရာသီတစ်ချောင်းလုံးကိုကြီးလိုက်လို့ရှိရင်စပါးတင်မှာ5ဘောက်ကနော်လက်ရှိမှာ10ဘောက်ကစားထားတယ်စပါးတင်ကအဲ့ဒီ10ဘောက်မှာသူတို့5ဘောက်နိုင်ထားတယ်5ဘောက်ရှုံထားတယ်ဆိုတော့လောလောဆယ်မှာကလပ်တင်ရဲ့တိုက်စစ်ကအဲ့ဒီ10ဘောက်မှာ9ဘောက်ရထားတယ်ခန်းစစ်က16ဂူရီပေးထားရတယ်။ဒီချိန်နေရကျွန်တော်တို့ကြည့်မယ်ဆိုလို့ကျွန်တော်ခရစ်စတီယန်ရိုမဲရိုကိုခေါ်ထားတာတွေ၊အမ်ဆန်ရိုင်ယိုကိုခေါ်ထားတာတွေကကျွန်တော်တို့တူးတက်မလာဘူးလို့ကျွန်တော်ပြောလို့ရတယ်။ဟုတ်တယ်။နီးပြအသည့်ရဲ့လက်ထက်မှာယူယွင်းနေတဲ့စပါးတင်ကိုပြန်လည်တိဆောက်စေကာလာဆိုတော့ကျွန်တော်တို့အချိန်တခုပေးကောင်းပေးရနိုင်တယ်။ဒါပေမဲ့ဒီအချိန်တိုင်းဓာတီပြကျွန်တော်တို့စပါးအသင်းကဘောနော်ဒီယာဒီပရီးမီးယားလိပွဲစဉ်အစပွဲစဉ်တစ်ကနေလက်ရှိပွဲစဉ်30ကြီးကျွန်တော်တို့ကြည့်ရင်အားရကြီးနေစရာခြေသွန်းလဲကျွန်တော်တို့ဘာမှမတွေ့ရဘူး။သူတို့ရဲ့ playing style ကိုကျွန်တော်တို့ Manchester United တင်ပေါ်လေနီးပြအိုလီဂနာဆူချာလိုပဲเนาะဘာ playing style မှလည်းကျွန်တော်မတွေ့ရဘူးသူတို့ကစားတဲ့ပုံစံကဘာကိုဥတည်ပြီးစားတာလည်းကျွန်တော်မတွေ့ရဘူးเนาะ United လိုပဲတကယ်ကို United လိုပဲဂိုးတွေရပြီဆိုလို့ရှင်ဆွန်ဟောင်မင်းတို့ Harry Kane ရဲ့တူးချင်းဆွမ်းဆောင်ရေးကနေရတယ်သူတို့ပြင်တော့ဆွန်ဟောင်မင်းကိုအရန်အားကိုးနေရတယ်ဆိုတော့ Harry Kane ကလည်းပြတိတယ်မလားဒီရာဒီမှာသူတို့စက်တာထိန်းနိုင်ကြတာကစားမကအပြည့်ဝပဲမပေးဆက်တာလားဒါမှမဟုတ် Harry Kane စီကိုเนาะကျွန်တော် service တွေကောင်းကောင်းမပေးနိုင်တာလားဒါတွေကိုလည်းတေချာပါမသိကြရဘူးတေချာလက်ရှိကျွန်တော်ကြည့်ကြည့်မယ်ဆိုလို့ရှင်တော့Harry Kane စီကိုကျွန်တော်တို့ဘောလုံးတွေရောက်တာမရှိဘူး Harry Kane စီကိုအခွင့်အရေးဖန်တီးပေးတာတွေမရှိဘူး Manchester United တင်ဘက်ကဗျာအိုမနေ့ကပွဲစဉ်ကိုကျွန်တော်နီးနီးဆက်ဆက်ကြည့်မယ်ဆိုရင် Ronaldo စီကိုဘောလုံးတွေရောက်တယ် Ronaldo စီကို Fernandinho တွေရဲ့နော်ဖန်တီးပေးမှုတွေရောက်တယ်ဒါပေမဲ့စပါးဘက်မှာကျွန်တော်တို့ဒါဘယ်နော်ဆွန်ဟောင်မင်ကတော့ okay တူးချင်းယုံနိုင်တယ်နော်တူးချင်းယုံနိုင်တဲ့အခြေအနေနဲ့သူ့အတူရသလိုလှုပ်သွားတယ်ဒါပေမဲ့စပါးသင်းရဲ့ဒီနေ့ပွဲစဉ်ဂိုးဘောက်ကန်သူမှု6ချိန်မှာနော်ဂိုးဘောက်တက်တာတစ်ချိန်မှမရှိဘူးအဲ့ဒီ6ချိန်မှာလည်းတိုက်စစ်ကစားမှဖြစ်တဲ့ဒီပေါ်ဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ဒါHarry Kane ရဲ့ဖန်တီးပေးမှုတွေကလည်းကျွန်တော်တို့ပါနေတယ်ဆိုတော့ Harry Kane စီကိုကြတော့ service တွေမပေးနိုင်ဘူးဒါကြီးကဘာကြောင့်လဲမလို့ကျွန်တော်စပါးတင်ရဲ့ queen တွေကိုကြည့်မယ်ဆိုလို့ရေဖန်တီးရှင်ကစားမှာမရှိဘူး Christian Eriksen ထွက်သွားပြီးနောက်ပိုင်းမှာ Delhi Ali လည်းကျွန်တော်တို့ဘလို့မှအဆင်မပြေဘူး Antumili ကလည်းကျွန်တော်ထင်သလောက်ထိဖြစ်မလာဘူးเนาะယာယီစတော့ကတော့ all okay Antumili ကတော့တော်တော်ကောင်းတယ်เนาะသူတို့ကစားပုံကတော်တော်ကောင်းနေဟာပေါ့နောက်ပိုင်းနေမှာသူတို့ရေတဖြည်းဖြည်းနဲ့ကျလာပြီးတော့ဒီနေ့ပွဲဆိုလို့ရေ Lo Celso ပွဲထွက်လာခဲ့ရတယ်ဟုတ်တယ်မလားပြီးတော့ကျွန်တော် skip to ဘာလို့လဲပွဲကစားနေရတယ်ဒါပေမဲ့ဖြစ်ရောက်တဲ့ကစားမှုညင်မရှိဘူးဗျာမနီကဆိုလို့ကျွန်တော် ranking ကတော့ပြောထားသေးရယ်စပါးကအိမ်ကွင်းလေးဖြစ်တယ်အရှင်လေးဖြစ်တယ် Harry Kane လိုကစားမမျိုးတွေဆွန်ဟောင်မင်းလိုကစားမမျိုးတွေပြီးလို့ရှိရင်ကျွန်တော်တို့ Lucas Moura လိုကစားမမျိုးတွေပါတယ်ကလပ်တင်းမှာနှစ်ဂိုးကိုမရှိနေလဲဥဆောင်ခံထားရတယ်ဘာမှသူတို့ဘက်ကလုံးဝ reaction ချက်ချင်းမပြသနိုင်ခဲ့ဘူးပေါ့ဒါဘာလို့ပြောသလဲဆိုတော့ဗျာသူတို့ကလပ်တင်းမှာနော်ဂိုးပြက်လဲရှုံးနေတယ်အိမ်ကွင်းလေးဖြစ်တယ်ဆိုတဲ့အခါကျတော့မဖြစ်မနေဂိုးပြန်ရဖို့အတွက်ကြိုးပမ်းမဲ့ချိန်မှာသူတို့ဘက်ကဖြည်းဖြည်းရောက်ကြိုးပမ်းနိုင်ခဲ့တာဘာမှအများကြီးမရှိဘူးနောက်ကလပ်တင်းဘက်ကဖန်တီးမှုတွေအခွင့်အရေးဖန်တီးမှုတွေဘာမှမလုပ်နိုင်ခဲ့ဘူးအပိုင်အခွင့်အရေးတွေဆိုတာတော်တော်လေးရှားတယ်။နောက်ပြီးတော့ service တွေကလည်းပြီးတော့ရတဲ့အခွင့်အရေးတွေကိုလည်းဂိုးပြည့်အသုံးချနိုင်ခြင်းမရှိခဲ့ဘူးဆိုတော့စပါးတင်းရဲ့ DR ဒီအခြေအနေကတော်တော်လေးတော့စိုးရင်စရာကောင်းနေပြီ။နူနူဆန်တိုဘလိုတွေပြင်ဆင်လာမလဲပေါ့။တော်တော်အားလုံးသိပါတယ်။နူနူဆန်တိုကင်တွယ်ခဲ့တဲ့ဝူဘာဟန်နန်တင်းဆိုတာကဂိုးအများကြီးသွင်းနေရှိတဲ့တင်းမဟုတ်ဘူး။ဒါပေမဲ့ဂိုးလည်းအများကြီးပေးနေရှိတဲ့တင်းမဟုတ်ဘူး။လက်ရှိမှာစပါးတင်းကိုရောက်လာတဲ့ရှိတဲ့ကစားမားရဲ့အနေထားတွေကြောင့်သူ့ရဲ့3-4-3ပုံစံကနေပြီးတော့4-2-3ပုံစံပြန်ပြောင်းပြီးတော့ကစားရတယ်။4-3-3တစ်ခါတည်းမှာပြောင်းပြီးတော့ကစားရတယ်။ဒါမှမဟုတ်ဒီမှာကလပ်တင်းရဲ့ဘက်ကအခြေဆက်တွေကျွန်တော်တို့လူရဲ့နေတော့မယ်။ဆိုတော့နူဆန်တို့ရဲ့လက်ထက်မှာအတိုင်းအတာတစ်ခုတည်းတော့ကျွန်တော်တို့တွေအချိန်ပေးထားတယ်။ဒီရာဒီမှာစကင်တဲ့နီးပြဖြစ်တာကြောင့်လက်ရှိအချိန်တည်းတော့ဒီရက်လက်တွေကအများကြီးဝေဖန်ကြတော့မရှိသေးဘူးနော်။စပါးတင်းရဲ့ပြည်သက်တွေကလည်းတော်တော်လေးကိုတင်းနေကြပြီ။ဘာလို့လဲဆိုတော့တူးတက်လာခဲ့တာဘာမှမရှိဘူးဗျာ။ Harry Kane ကိုလည်း Daniel Levy တို့ဘာတို့ကဆုံးဖြတ်ချက်မှားခဲ့သလားတော့ကျွန်တော်အောင်မရတယ်။ဆိုတော့ Harry Kane ကလည်းဒီရာဒီမှာပရီးမီးယားလိတကူပဲရသေးတယ်ထင်တယ်နော်သူတို့တန်120တန်140 Manchester City တင်းကပြီးပြီးတော့ကန်လန်နဲ့စပါးတင်းရဲ့ဘက်ကမရောမှုဘာလို့လဲ Harry Kane ကိုမူတည်ပြီးတော့သူတို့တွေစပါးတင်းကိုပြန်ပြီးတော့နော်ပြန်ပြီးတော့တိဆောက်ခြင်းနဲ့ Nuno Santos ရဲ့လက်ထမသူလူချင်းနဲ့ကစားမတွေကိုခေါ်ပြီးပြီးတော့သူတို့တွေကပြန်ပြီးတော့တိဆောက်ခြင်းနဲ့အသင်းကိုပြန်လည်ဖွဲ့စည်းခြင်းနဲ့ Harry Kane အတွက်မူတည်ပြီးတော့ဒါမျိုးသူတို့ပြောခဲ့တာ
တကယ်တမ်းကျတော့လေသူတို့တိဆောက်နေတာပဲလောလောဆယ်မှာတော့ဆိုတော့ဟယ်ရီကိန်းကိုမူတီပြီးတော့ဗောနော်ဟယ်ရီကိန်းကိုမှီတီပြီးတော့သူတို့တွေပြန်ပြီးတော့တိဆောက်မယ်လို့ပြောထားတာပဲဒါပေမဲ့တိုးတက်လာတာဘာမှမရှိဘူးဗျာကျွန်တော်နောက်တန်းဆိုလို့ရှိရင်လည်းပဲကြည့်နောက်တန်းမှာခရစ္စတီယန်ရိုမဲရိုကိုသူတို့တွေခေါ်ထားတယ်ခရစ္စတီယန်ရိုမဲရိုဆိုတာကပြီးခဲ့တဲ့နွေရာသီပြောင်းချိုကဥရောပအသင်းတွေတော်
바로 시디레. 저 클레디에 나우당가 오케이. 세부에 마 16 구디 삐 타레 소에 니타고 저노 우지엔 더부에 뺨냐 마 더구 네 아택가 뽀에랑 구비 니야레. 다 스바딘 데로 마 피디 무야. 바로 스바소라가 저로 레난 클레딘 니레 마레 인야지 데 딘딘 삐 빠레. 다시 말해 비게레 너 포체티노고 드로 리 톡 비게레가 모리뉴고 칸야케레 블루마 스미비부. 아 블루마 스미비부 드로 니네 칸야케레 니비아리 시레 블루마 스미비부 레시 마누노 산노예 렛테 바리 마니레 보. 스바딘의 프리데리 가로 너 저노 디보 소셜 미디어리 보마 드로의 리액션 비디오리 찌데 카지로 스바딘 마 바가자부 마 미시부. 바리 우디비 가자니 나데 드로 미디부. 누노 산노예 니스니가 우바한다 마 치주루 야비메 레시 마 시레 가자마리 네 뺀 디사오데 가마 블루마 따야오 무 미시부. 블루마 티야오 무 미시부. 다리고 드로 니네 블루마 렉칸네 가 미시부. ဟုတ်ကလပ်တည်းရဲ့တာဝန်ရှိသူတွေရဲ့ဘက်ကခန့်အပ်တဲ့နီးပြားကလည်းကျွန်တော်တို့အနေနဲ့ဗမာထီတီရောက်လောက်ပြနေတဲ့နီးပြားမျိုးမဟုတ်ဘူးဆိုပြီးတော့သူတို့ပြောထားတာဘာကြောင့်လဲဆိုတော့ဗျဘူဘာဟန်တန်နဲ့နူနူဆန်တို့ကတော့အတိုင်းအတာတစ်ခုတည်းရောက်အောင်တော့သူတို့တွေလုပ်ပေးနိုင်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီစပါးကိုရောက်တဲ့အခါကျွန်တော်သူတို့တွေကထင်သလောက်တည်းသူတို့ဗမာလောက်
ပြန်ပြီးတော့အားဖြည့်ပြလာလို့ရတယ်ဗျာစပါးသင်းမှာလိုအပ်ချက်ရှိနေတဲ့နေရာတွေအများကြီးပဲခရစ်စတီယန်အဲဒီစင်ဖြတ်သွားကြတဲ့ကဖန်တီးရှင်ကစားမှာမရှိဘူးဒယ်လီယလီလိုဘာလို့ဆိုလို့ရှိနေလဲဗျာစပါးသင်းမှာဆက်ရှိသင့်တဲ့ကစားမှာတွေမဟုတ်ဘူးဗျာမော်ရီညိုရဲ့လက်ထက်ပဲမော်ရီညိုရဲ့လက်ထက်တွေကပြောထားတာပဲဒယ်လီယလီကမကြိုးစားဘူးဘလူးမန်ဒီကစားမှာကတုံးလို့မရဘူးအဆင်မပြေဘူးဒီ
နူနူဆန်တို့ကပဲမှားနေတာလားဘာမှအတိအကျမကောင်းတဲ့ဒီတဲ့ပူပြီးတော့ဘောနော်အချိန်ကိုပဲသူတို့တွေလိုအပ်နေတာလားဘယ်လိုလဲတော့ဒီတိကျကြကိုစဉ်းစားလို့မရဘူးတေးကြရကတော့ဗျာကျွန်တော်ကတော့စပါးအသင်းရဲ့ဘက်ကဟယ်ရီကိန်းတို့ဆွန်ဟောင်းမင်းတို့အပေါ်မှာအရင်ကြီးမိခိုးလုံးနေကျွန်တော်တိတယ်မလားသူတို့ရဲ့ဘက်ကကျွန်တော်တိုက်စစ်ဆင်ဆော့တဲ့အခါမှာလည်းမင်းကမန်ချက်စတာနဲ့တင်ပွဲစဉ်ကို
ကိုယူပြီးမဲ့ဆွန်ဟောင်းမင်းနဲ့ဟယ်ရီကိန်းစီကိုသူတို့တွေဘောလုံးမပေးနိုင်ဘူးเนาะယူနိုက်တက်နဲ့ပွဲစဉ်မှာမဟုတ်ဘူးပြီးကြတဲ့နေ့ကဝက်ဆန်တင်းနဲ့ပွဲစဉ်လာမသိဘူးကျွန်တော်အဲ့ပွဲစဉ်ကိုလည်းကြည့်ဘလူးမန်ကျွန်တော်တို့ရှင်လို့မရဘူးเนาะတခြားအသင်းတွေနဲ့သူတို့ရဲ့လန်ဒန်အသင်းတွေနဲ့တောင်မှเนาะသူတို့တွေနဲ့ကစားကွက်တွေလည်းဘလူးမန်ရှင်လို့မရဘူးကစားမားတွေရဲ့ကြိုးစားအထုတ်မှုတွေကလည်းကျွန်တော်တို့ဒါပေါ့เนาะဘလူးနောက်ပါဒီပေါ့ဆွန်ဟောင်းမင်းတို့တော့ပဲကောင်းကောင်းမွန်မွန်တွေ့ရတာလူကတ်စ်မိုရာတို့တော့ပဲလောအောင်လုံးကောင်းကောင်းတွေ့ရတယ်ကျန်တဲ့နေရာဒီမှာဆိုလို့ကျွန်တော်ဘလူးမန်အားရကျင်းနေဆရာမရှိဘူးဟယ်ရီကိန်းကလည်းကျွန်တော်တို့တွေ့ခဲ့တဲ့ဟယ်ရီကိန်းမှဟုတ်ရလားပေါ့နော်ဒါအင်္ဂလန်ရဲ့အကောင်းဆုံးတိုက်စစ်မှုမှဟုတ်ရလားဘာလို့လဲဆိုတော့ reaction ရုပ်အရင်နေတယ်ဗျာဥပမာကိုအသင်းရဲ့ဘက်ကဂိုးမရှိဂိုးကပြက်ရှုံနေပါတယ်နော်ဂိုးပြက်ရှုံနေတယ်အနားရလက်လိုနေတယ်အတွင်းကိုလိုနေပါတယ်ဆိုမှအများကြီးချီတီရရောက်ပြေးနိုင်သွားနိုင်ခြင်းမရှိဘူးအများကြီးချီတီရရောက်ဒီပေါ်ဆွန်ဟောင်းမင်းတို့ဘာလို့လဲအတွဲဖက်မိမိကစားပြီးတော့သူ့အနေနဲ့ကျိုးပန်းနိုင်တယ်မရှိဘူးတကယ်ပဲလုံးဝစိတ်ပြတ်သွားပြီလားပေါ့နော်စပါးသင်းကိုသူကလည်းမရောချဘူးတိုးတက်အောင်လည်းမလုပ်နိုင်ဘူးဆိုတဲ့ပုံစံမျိုးများဖြစ်သွားပြီလားပေါ့ဒီနေရာမှာဆွန်ဟောင်းမင်းကြီးကတော့ကြိုးစားရှာတယ်ပွဲတိုင်းတကယ်ကိုကြိုးစားတယ်နော်ဒီနေရာအဓိကပြောချင်တာကဗျာစပါးသင်းမှာကျွန်တော်တို့ကွင်းနဲ့ဖန်တီရှင်လိုတယ်ကျွန်တော်တို့ဘရူနိုဖာနဲ့မန်ချက်စတာနဲ့တင်မမရောက်ခင်လုံးကလိုပဲဘလူးမန်ယူနိုက်တက်တင်ပကအဆင်မပြေခဲ့ဘူးโอเคလိုအပ်တာတနေရာပဲရှိတယ်ဘရူနိုဖာနဲ့နောက်2020ခုနှစ်ဇန်နဝါရီမှာခေါ်လိုက်ရောကလပ်တင်းကအဆင်ပြေသွားရောဆိုတော့လက်ရှိမှာစပါးသင်းရဲ့ဘက်ကကျွန်တော်တို့ခရစ်စတီယန်အဲဒီဆန်ထွက်သွားပြီးကြတဲ့ကဟယ်ရီကိန်းတို့ဆွန်ဟောင်းမင်းတို့ကိုဂိုးဖန်တီးပေးမယ့်ကစားကမှမရှိတော့ဘူးမရှိတော့ဘာလို့ရလဲဆိုတော့ကိန်းနဲ့ဆွန်ဟောင်းမင်းနဲ့ကိန်းနဲ့ဆွန်ဟောင်းမင်းနဲ့ကိန်းဆိုပြီးတော့ဒီကစားမနှစ်ယောက်ကိုပဲသူတို့ဒီအားကိုးနေရတယ်အဲ့တော့ဒီကစားမနှစ်ယောက်ဘာမှမလုပ်နိုင်တဲ့ပွဲစဉ်ဒီမှာစပါးသင်းရဲ့ဘက်ကဂိုးရဖို့မရှိတော့ဘူးနောက်တန်းကလည်းပဲမနီးကပွဲစဉ်မှာဆိုရင်တော်တော်လေးအမှားများတယ်ဗျာနော်ဖြတ်ထုတ်ရမယ့်အလုံးတွေကိုသူတို့ဖြတ်မထုတ်ကြဘူးပြောချင်သူတို့ရဲ့ဘာလို့တောင်းနေတဲ့ communication တွေလည်းအရန်အားနေတယ်ဆိုတော့ဒီနေရာမှာစပါးသင်းရဲ့ဘက်ကတကယ်ကိုနော်ပြည်သက်တွေစိတ်ပြက်လေပြက်ရှင်စရာပဲဘာလို့ဘာမှကျွန်တော်တို့တွေနဲ့အများကြီးတိုးတက်လာတာဘာမှမရှိဘူးနိုင်ဘွဲတော့၅ဘွဲရှိပါရဲ့နော်ရှုံးဘွဲကျွန်တော်တို့တွေနဲ့၅ဘွဲရှိတယ်အဲ့ဒီစကန်ထားတဲ့ဆယ်ဘွဲမှာလည်းအသင်းရဲ့ခံစည်က16ဂိုးကြီးပေးထားတယ်ဆိုတော့ဒါစပါးသင်းမဟုတ်ဘူးဗျစပါးဆိုတာဒီတက်ပူကောင်းအောင်မယ်သိတယ်မလားဆိုတော့ကျွန်တော်ပြောသလိုပဲဇန်နဝါရီမှာသူတို့အနေနဲ့နောက်တန်းကစားမတစ်ယောက်နဲ့နံပါတ်10လို့နော်လုံးဝကွင်းလေဖန်တီးခြင်းကစားမတစ်ယောက်တော့သူတို့တွေထက်ခေါ်ဖို့လိုတယ်လို့ကျွန်တော်ထင်တယ်။စပါးအသင်းအနေနဲ့တကယ်တော့၄နှစ်၃နှစ်ပုံစံဖော်မေးရှင်းနဲ့အတီးကြသွားမယ်ဆိုလို့ရှိရင်
through ha no Leicester City ye James Madison ko baro ko kho de ne through jino lo tin ne sapa tin ga de ke ba no through Harry Kane ko go phan di pe me exam ma Son Heung-min ko space sha pe nai me exam ma di exam ma ri ko jino lo achei set mi nai me number 10 lo no number ho lo kwin le phan di chin set set ti yaw do ma phit mi ni lu de lo tin ne so lo no ni ko lo sapa tin ye pride phan hou di be phit se ma hou di be phit se blo tin ya le sapa tin ba ri ma ni ne nu nu san do ga be lo a che shi da la da mo sapa tin ye exam ma ri ga me ma chu sa da la da mo achei me lu ni di da la ဒီကလို့ဘယ်လိုမြင်လဲကွန်မန့်ဒီမှာဝယ်မှတ်ချက်ပေးသွားကြပါဆိုတော့ကြည့်ရှုအားပေးတဲ့ညီကောင်များအားလုံးကိုကျေးဇူးတင်ပါတယ်။နောက်ရက်ဒီမှာဆက်လက်တွေ့ကြပါမယ်ဗျာ။အားလုံးကိုကျေးဇူးပါ။